Hello, this is Shine. Today we're going to talk about modeling. Well, what do I mean by modeling? Okay, if you want to speak English perfectly, you find another person who has learned a lot to do it. Talk to them and learn about their psychology and their methods. The more we model successful people, the more your beliefs will change automatically. Hello အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်က modeling နဲ့ပတ်သက်ပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ် modeling ဆိုတာ shadowing imitation ပါပဲပေါ့နော်တစုံတစ်ယောက်ကိုလေးစားအားကြရတဲ့လူတွေကိုကျွန်တော်တို့ကသူတို့ပုံစံတိုင်းလိုက်ပြီးလှုပ်ထားသူတို့ဘယ်လိုမျိုးအောင်မြင်ခဲ့လဲသူတို့ဘယ်လိုပုံစံမျိုးနဲ့အင်္ဂလိပ်စာလေ့လာခဲ့လဲဆိုတာလေးတွေကိုကျွန်တော်တို့ကလေးစားအားကြပြီးတော့သူတို့ပုံစံတိုင်းလေးလိုက်လှုပ်ထားပြီးတော့ကျွန်တော်တို့ကသူတို့စီကနေ motivation inspiration ယူတာဖြစ်ပါတယ် Okay ဒီဗီဒီယိုလေးမှာတော့ကျွန်တော်ပြောချင်တာကတော့ကိုကအင်္ဂလိပ်စာလေ့လာနေရဆိုရင်ကိုယ့်ရဲ့ English learning journey မှာ of course စိတ်သက်ကြမှာပဲကျွန်တော်တို့ကဟာငါမရနိုင်တော့ဘူးငါတော့အင်္ဂလိပ်စာမရတော့ဘူးဆိုတော့စိတ်သက်ကြနေတဲ့စိတ်ကလေးတွေတစ်ခါတလေဝင်လာနိုင်တယ်အဲ့ဒီလိုဖြစ်နေတဲ့အချိန်မှာကိုလေးစားအားကြရတဲ့ကိုယ့်ရဲ့ idol or ကိုလေးစားအားကြရတဲ့သူတယောက်ကိုကျွန်တော်တို့ကတွားပြီးတော့မေးတာဖြစ်နိုင်ရင်မေးတာပေါ့နော်သူဘယ်လိုအင်္ဂလိပ်စာလေ့လာခဲ့လေစတာတွေနဲ့ပတ်သက်ပြီးတော့တွားပြီးမေးတာဒါမှမဟုတ်သူ့ရဲ့ဗီဒီယိုတွေကိုလေးစားအားကြတဲ့သူတယောက်ကအနည်းဆုံးတော့သူကအောင်မြင်တဲ့သူတယောက်တော့ဖြစ်နေတာမှန်တာဖြစ်တဲ့အတွက်သူကဗီဒီယိုတွေတင်ပါပဲ YouTube မှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ်ဗီဒီယိုတွေတင်ပါပဲအဲ့ဒီဗီဒီယိုတွေကိုကျွန်တော်တို့ကတွားပြီးတော့ကြည့်နိုင်တယ်အဓိကအဖြစ်သူအင်္ဂလိပ်လိုပြောထားတဲ့ဗီဒီယိုဖိုင်လေးတွေကိုကျွန်တော်တို့ကကြည့်ပြီးတော့ motivation ယူလို့ရတယ်။ Okay ဒါကတော့ကျွန်တော်တို့စိတ်တကြနေတဲ့အချိန်မှာသူကတော့ဘယ်လိုလေ့လာခဲ့တာသူ့ရဲ့အင်္ဂလိပ်စကားပြောကတော့အရန်ကောင်းတာပဲ။ Okay ငါလည်းသူ့လိုမျိုးအင်္ဂလိပ်စကားပြောကိုတက်လာအောင်ဘယ်လိုလေ့ကျင့်ယူရမလဲဆိုတဲ့ motivation ကိုကျွန်တော်တို့ကသူတို့စီကနေပြီးတော့တွားပြီးတော့လေ့လာလို့ရတယ်။ Okay အဓိကကျွန်တော်ဒီဗီဒီယိုလေးမှာပြောချင်တာကတော့ကျွန်တော်တို့ရဲ့စိတ်မှာဖြစ်ပျက်နေတဲ့ garbage လို့လည်းခေါ်တဲ့ terrible mindset တွေကိုကျွန်တော်တို့ကထုတ်ရမယ်။ငါမလုံနိုင်ပါဘူးဆိုတဲ့စိတ်တွေကိုကျွန်တော်တို့ကထုတ်ရမယ်။အောင်မြင်နေတဲ့လူတိုင်းကတုံးတိုင်းဆိုပြီးတော့အောင်မြင်မှုကိုရတာမဟုတ်ဘူး။ကျွန်တော်တို့ကအဆင့်တွေ level တွေအများကြီးရှိတယ်။ဒါတွေပေါ်မှာမူတည်ပြီးတော့ပဲကျွန်တော်တို့ကစူးစမ်းသွားရတာ။ Okay နော်။ကျွန်တော်တို့ကအောင်မြင်ခြင်းရင်ကိုရှေ့မှာတွားခဲ့တဲ့လူတွေကိုကြည့်ရမယ်သူတို့ဘယ်လိုမျိုးတွားခဲ့လဲသူတို့အောင်မြင်မှုကိုရောက်ဖို့အတွက်ဘယ်လိုမျိုးစူးစမ်းခဲ့လဲဒါတွေပုံမှာပဲမူတည်ပြီးတော့ကျွန်တော်တို့ကကိုယ့်ရဲ့အောင်မြင်မှုကိုရှာဖွေရတာဖြစ်တယ်အဲဒါကြောင့်လက်တွေ့ဘဝမှာလှုပ်ဖူးထားတဲ့သူတွေလက်တွေ့ဘဝမှာအောင်မြင်ထားတဲ့သူတွေရဲ့လမ်းကြောင်းကိုကျွန်တော်တို့ကကြည့်ရမယ်သူတို့ဘယ်လိုမျိုးလေ့လာခဲ့တာလဲသူတို့ဘာကြောင့်ဒီလိုမျိုးအင်္ဂလိပ်စကားကိုကောင်းကောင်းပြောနိုင်နေရလဲအောင်မြင်နေရလဲဒါတွေကကျွန်တော်တို့သူတို့ကို modeling လုပ်တာသူတို့လုပ်တဲ့ပုံစံမျိုးလေးတွေကျွန်တော်တို့ကလိုက်လုပ်လို့ရတယ်။ Okay နော်အားကြောင့်ဖြစ်နိုင်ရင်သူတို့နဲ့သွားပြီးစကားပြောပါအကိုအမဒါစသဖြင့်ဘယ်လိုစူးစမ်းခဲ့တယ်သူတို့အင်္ဂလိပ်စာဘယ်လိုလေ့လာခဲ့တယ်သူတို့ရဲ့ experience တွေကိုကျွန်တော်တို့ကသွားပြီးတော့ဖြစ်နိုင်ရင်မေးပါပြီးရင်သူတို့လက်တွေ့ဘဝမှာဘယ်လိုစူးစမ်းခဲ့ရတာနဲ့ပတ်သက်ပြီးတော့သူကပြန်လည်ပြောပြပေးလိမ့်မယ်အဲ့ဒီခါမှာတကယ်လက်တွေ့ဘဝမှာလုပ်ခဲ့တဲ့လူတွေဖြစ်တဲ့အတွက်သူတို့လုပ်တဲ့ method တိုင်းသွားရင်အောင်မြင်မှာသိကြပဲ Okay နော်ပြီးတော့ကျွန်တော်တို့ရဲ့ motivation ကိုတက်လာဖို့ဆိုရင်သူတို့ပြောတဲ့ video လေးတွေသူတို့ English လို့ပြောထားတဲ့ video လေးဒါမှမဟုတ်သူက motivation နဲ့ဆိုင်တဲ့ video လေးတွေမြန်မာလိုရှင်းပြထားတဲ့ video လေးတွေကိုတွားကြည့်ပြီးတော့ကိုယ့်ရဲ့ကိုစိတ်ခွန်အားဖြစ်အောင်ပြီးလို့ရပါတယ်ဒါကတော့ကျွန်တော် modeling နဲ့ပတ်သက်ပြီးတော့ပြောပြခြင်းတဲ့အပိုင်းလေးဖြစ်ပါတယ်ကိုကအင်္ဂလိပ်စာလေ့လာတဲ့အခါမှာစိတ်သက်ကြလာတဲ့အခါမှာကိုလေးစားအားကြရတဲ့သူတယောက်ကိုတွားကြည့်ပါသူ့ရဲ့ဗီဒီယိုလေးတွေကိုကြည့်ပြီးတော့ motivation ယူပါပြီးတဲ့အခါမှာကျွန်တော်တို့အင်္ဂလိပ်စာကိုဆက်လေ့လာပါ Okay နော်ဒါဆိုရင်တော့ဒီဗီဒီယိုလေးကတော့ကျွန်တော်ရှင်းမပြောတော့ပါဘူးဒီလောက်ကလေးပါပဲကိုလေးစားအားကြရတဲ့သူတွေရဲ့ဗီဒီယိုလေးတွေကြည့်မယ်ပြီးတော့ဖြစ်နိုင်ရင်သူတို့အင်္ဂလိပ်စာဘယ်လိုလေ့လာခဲ့လဲဆိုတာလေးတွေကိုတွားပြီးတော့မေးမယ်
အဲ့ဒီနီလန်းလေးနဲ့ကျွန်တော်တို့ရဲ့ motivation ကိုကျွန်တော်တို့ stimulate လုပ်လို့ရတယ်ပြီးတော့ terrible mindset တွေကိုခေါင်းထဲကထုတ်လိုက်ပါမလုံနိုင်ဘူးမရနိုင်ဘူးမဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုခေါင်းထဲကထုတ်ပြီးတော့ဆက်သွားပါဒါဆိုရင်ကျွန်တော်တို့ရဲ့စိတ်ခွန်အားဖြစ်စေတဲ့အကြောင်းအရာလေးတွေက modeling နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ် okay ဒီ learning method လေးနဲ့ပတ်သက်ပြီးတော့ကြိုက်နေတဲ့ဆိုရင်တော့if you're new here don't forget to subscribe to my YouTube channel တကယ်လို့ subscribe လုပ်ထားတဲ့အင်္ဂလိပ်စာကျွန်တော်နေလေ့လာနေရဆိုရင်လည်းအောက်မှာ comment မှာအကျိုးရှိတယ်ဆိုရင်လည်းcomment ပေးသွားပါလို့ကျွန်တော်ပြောမေတ္တာရပ်ခံချင်ပါတယ် okay thanks for watching